ျမတို့ရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ထင်းရင်ကုန်စည်ကြီးမှာကုန်စင်ကားများပြန်ဝင်နေတဲ့အတွက်ကုန်စင်စီပြန်ကြတဲ့သတင်းဖြစ်ပါတယ်ရန်ကုန်တိုင်းရှိပီတာမြို့နယ်အဆက်အင်းစိန်မြို့နယ်အတွင်းကတနင်္ဂနွေစည်ကြီးမှာကုန်ကားများစက်တင်ဘာလ16ရက်ကလေးကပြောင်းဝင်လာတဲ့အတွက်ဟင်းသီးဟင်းရွက်စည်နှုန်းတွေစက်တင်ဘာလ18ရက်လက်လီလက်ကအရောက်မှပြန်လည်ကျဆင်းနေပြီဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကမြန်မာပြည်အထက်ပိုင်းနဲ့အလဲပိုင်းမှာရေကြီးရေလျှောက်မှုတွေကြောင့်ကုန်စည်စစ်ဆင်မှုနှောင့်နှေးခဲ့ရပြီးရှမ်းပြည်နယ်ထွက်ကုန်နေဖြစ်တဲ့ကိုဗီဒိုအပါအဝင်ရာတီကုန်၊ကိုရခါတီ၊ချူမြေ၊ခရမ်းကျင်တီစတဲ့အသေးအနှံတွေစီနှုံမြင့်တက်ခဲ့တာပါ။ရှမ်းပြည်နယ်အောင်ပန်းဘက်ကကိုဗီဒိုကုန်ကားမဝင်နိုင်တာကြောင့်မော်ဘီဘက်ကတည်နံနဲ့တောက်ခံရောင်းချရလို့လုံခဲ့တဲ့၅ရက်ဝင်ခြင်းကကိုဗီဒိုတထုပ်ကို7,000လောက်ကိုင်းအောင်ချရကနေလမ်းကြောင်းတွေပြန်ပွင့်ပြီးကုန်အဝင်များလာလို့ဟင်းသီးဟင်းရွက်တွေစီပြန်ကြလာပြီးဖြစ်ပါတယ်။ကော်ဘီတထုံ7,000ခရမ်းကျင်တီတပိတ်သား7,000ငရုတ်တီစိန်တပိတ်သား12,000ငပြောတီတပီ1,000ခောရခါတီ9လုံး7,500ကစုံတပိတ်သား2,000နဲ့ချက်မောင်းအစည်း20တထုံကို7,500တို့ဖြင့်ဝယ်ယူရရှိနိုင်ပြီဖြစ်ကြောင်းလည်းသိရပါရဲ့ရှင်။